ဟုတ်ကဲ့အားလုံးပဲမင်္ဂလာပါအဲ့တော့ဒီနေ့မှာလူတိုင်းဒါစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်အားလုံးကြိုးစားနေကြတာတွေ့ရပါတယ်အဲ့တော့စီးပွားရေးတွေဘာကြောင့်ဖွံ့ဖြိုးတိုးတက်ဖို့လူတိုင်းစူးစမ်းနေသလဲဆိုရင်မိသားစုအတိုင်းမှာလည်းဒီတိုင်းပဲမိသားစုစီးပွားရေးဖွံ့ဖြိုးတိုးတက်ပါမှမိသားစုတွေပျော်ရွှင်နိုင်မှာဖြစ်ပါဒီနေ့သူဆိုတာပဲ company business company စီးပွားရေးတွေအောင်မြင်မှာမှကုမ္ပဏီမှာရှိတဲ့ဝန်ထမ်းတွေ၊ကုမ္ပဏီပိုင်ရှင်တွေပို့ပြီးတော့အဆင်ပြေမှာဖြစ်ပါထို့နည်းတူဆိုတာပဲအဲတော့မိမိတူဦးချင်းစီမိမိစီးပွားရေးဒါအတိုင်းဝန်းတွေအားလုံးအောင်မြင်တိုးတက်လာပြီးတော့နိုင်ငံမှာလည်းစီးပွားရေးပို့ပြီးတော့ဖွံ့ဖြိုးတိုးတက်ပါမှယနေ့ခေတ်လူဟန်းလူတိုင်းကပျော်ရွှင်အောင်မြင်ခြင်းကိုဖြစ်စေနိုင်မှာဖြစ်ပါတယ်ဆိုတော့အားလုံးပဲအဲတော့လူတိုင်းဦးတည်ပြီးတော့ကြိုးစားနေတဲ့အထဲမှာအရေးကြီးတာတော့စီးပွားရေး business လူတိုင်းအရေးကြီးတဲ့လူတိုင်းသိသိနဲ့ business ပတ်သက်တဲ့အချက်၅ချက်ကိုဒါဒီနေ့ကျွန်တော်အားလုံးကိုဒါအနှစ်ချုပ်ပြီးတော့တက်ဆက်ဟောပြောပေးစင်ပါလဲဆိုတော့အဲ့တော့စီးပွားရေးနဲ့ပတ်သက်ပြီးတော့ဘာကြောင့်ဒီအချက်၅ချက်ကိုသိဖို့လိုအပ်တယ်လဲဆိုရင်ဒါလူတိုင်းဥပမာလေးတစ်ခုပါအားလုံးပဲကျွန်တော်ငယ်တုန်းကလူတိုင်းသိခဲ့တဲ့မှ labor power လို့ခေါ်တဲ့ကုတ်အားသဘောကိုကျွန်တော်ဥပမာလေးဥစွာတင်ပြစင်ပါလဲအဲ့တော့ကုတ်တွန်းအားရဲ့သဘောကတော့မိမိမရွေးနိုင်တဲ့အရာတွေကိုကုတ်ရဲ့တွန်းကန်အားဖြင့်ရွှေ့လိုက်တယ်ဆိုရင်အော်မိမိကတော့ပြောတယ်လေးလံနဲ့မိမိမနိုင်တဲ့အရာတွေအားလုံးကုတ်တော့အဖြစ်ရွေးနိုင်မှာဖြစ်ပါတယ်ခဏိတူဆိုတော့ပဲအဲ့တော့ business တစ်ခုမှာအဲ့တော့မိမိတစ်ခါတရံကြရင်မိမိစီးပွားပုံပုံဖွံ့ဖြိုးတိုးတက်အောင်မြင်ဖို့အတွက်ဒီအခြေခံအချက်ကြီး၅ချက်ကိုကျွန်တော်တို့ကဒါကုတ်အားဖြင့်ဒါကျွန်တော်ကပေါင်းဆက်ပြီးတော့စီမံခန့်ခွဲသွားနိုင်ပါပါလဲတုတ်တဲ့လုပ်ငန်းကွန်တွေမှာပို့ပြီးတော့အောင်မြင်တိုးတက်နိုင်မှာဖြစ်ပါတယ်ဆိုတော့ဒီနေ့စီးပွားရေးနဲ့ဖွံ့ဖြိုးတိုးတက်မှုနဲ့ပတ်သက်ပြီးတော့အဓိကအချက်၅ချက်ဖြစ်တဲ့ဒီ၅ချက်ကိုကျွန်တော်စီးပွားလုပ်ငန်းရှင်တွေအားလုံးပြီးတဲ့အခါမှာကုမ္ပဏီမှာလုပ်တဲ့တကယ် management level တွေကုမ္ပဏီမှာရှိတဲ့ဝန်ထမ်းတွေအားလုံးကဒီအချက်၅ချက်ကိုအရေးကြီးဦးစားပေးကြိုးစားပြီးတော့ဆောင်ရွက်သွားမယ်ဆိုရင်တော့စီးပွားလုပ်ငန်းရှင်တွေအားလုံးစီးပွားလုပ်ငန်းတိုင်းအားလုံးဒီပို့ပြီးတော့ဖွံ့ဖြိုးတိုးတက်အောင်မြင်လိမ့်မယ်လို့ဒါကျွန်တော်အကြံပေးဒီနေ့အားလုံးကိုတင်ပြဆွေးနွေးချင်ပါတယ်အဲ့တော့အရေးကြီးတဲ့စီးပွားရေးမှာမဖြစ်မနေလူတိုင်းအရေးကြီးတဲ့အချက်ကြီး၅ချက်ဖြစ်တဲ့နံပါတ်၁ကတော့မိမိဝန်ထမ်းရည်ရာနဲ့ပတ်သက်ပြီးတော့ဝန်ထမ်းရည်ရာဆိုတဲ့အဓိကအပိုင်းပဲဖြစ်ပါတယ်ဆိုတော့ဝန်ထမ်းတွေခုထပ်ပို့ပြီးတော့ဖွံ့ဖြိုးတိုးတက်အောင်ကျွန်တော်ဘယ်လိုမျိုးကြိုးစားဆောင်ရွက်သွားမလဲဒါတွေကိုကျွန်တော်ပြင်အသေးစိတ်လေးကျွန်တော်တင်ဆက်ဟောပြောပေးသွားမှာဖြစ်ပါတယ်ဆိုတော့အဓိကနံပါတ်၁ကတော့မိမိကုမ္ပဏီစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ဒီစီးပွားလုပ်တဲ့လုပ်ငန်းတွေအားလုံးကိုမြေသူတွေကစီမံခန့်ခွဲဥဆောင်ဖန်တီးနေတယ်လို့ဆိုရင်အရေးကြီးတဲ့မန်းနော်ဝန်ထမ်းရည်ရာဆိုတဲ့အပိုင်းတွေကအဓိကဖြစ်ပါတယ်ဆိုတော့အဲ့လိုလူနဲ့ပတ်သက်တဲ့အပိုင်းတွေကိုပေါင်းဆက်စီမံခန့်ခွဲခြင်းဖြစ်ပါတယ်အဲ့နောက်တစ်ချက်ကတော့အရေးကြီးတဲ့လူအလုပ်လုပ်တဲ့အခါမှာအရေးကြီးတဲ့မန်းနီငွေကြေးစီမံခန့်ခွဲမှုအပိုင်းဖြစ်ပါတယ် business တွေဘာအတွက်အကျိုးစားနေသလဲဆိုရင်စီးပွားရေးလုပ်တဲ့လုပ်ငန်းတွေအားလုံးရဲ့အဓိကမနိုင်သည် money ငွေကြေးတိုးတက်ဖွံ့ဖြိုးတိုးတက်ဖို့အတွက်ဖြစ်ပါတယ်အဲ့တော့ငွေကြေးဖွံ့ဖြိုးတိုးတက်အောင်ဘယ်လိုရင်းနှီးမြှုပ်နှံမလဲငွေကြေးအကျိုးအမြတ်တွေကိုကျွန်တော်ဘယ်လိုရှာဖွေဖန်တီးသွားမလဲဆိုတာနဲ့ပတ်သက်ပြီးတော့လဲကျွန်တော်ပြင်အသေးစိတ်တင်ဆက်ဟောပြောပေးသွားမှာဖြစ်ပါတယ်အဲ့နောက်တစ်ချက်အရေးကြီးတာတော့မိမိစီးပွားရေးလုပ်တဲ့လုပ်ငန်းကွယ်မှာအရေးကြီးတဲ့ market ဈေးကွက်တွေများများရရှိဖို့ဈေးကွက်မှာမိမိနေရာရဖို့မိမိဈေးကွက်အောင်မြင်ဖို့ customer တွေများစွာရရှိဖို့အတွက်ကလည်းအဓိက market လို့ခေါ်တဲ့အဓိကအချက်ကလည်းအဓိကအကျတဲ့အချက်ဖြစ်ပါတယ်ဆိုတော့အဲ့တော့မိမိစီးပွားရေးအကျိုးမြတ်အားလုံးဒီ internet လို့ခေါ်တဲ့ဒီအထဲတွေကနေမလာနိုင်ပါဘူးအဲ့တော့အပြင်လို့ခေါ်တဲ့ market လို့ခေါ်တဲ့အပြင်ပိုင်းကနေမှအကျိုးမြတ်တွေများစွာလာတဲ့အခါမှာတကယ်မန်းလို့အဲ market လို့ခေါ်တဲ့အပိုင်းကိုလည်းအဓိကထားပြီးတော့စီမံခန့်ခွဲသွားရမှာဖြစ်ပါတယ်အဲ့နောက်တစ်ချက်ကတော့ရေးကြည့်ရမိမိရဲ့လုပ်တဲ့လုပ်ငန်းကွန်မှာရေးကြည့်တာလေ material ရဲ့ဒီ basic ကိရိယာတွေနဲ့ပတ်သက်ပြီးတော့ supply chain ပေါ့ဒီစီးရိုးဆက်တဲ့ရှေ့ဆက်ဆောင်ရဲ့ကြိုးစားမှုအပိုင်းကလည်းအဓိကအကျမှာဖြစ်ပါအဲ့တော့ဒီပစ္စည်းတွေနဲ့ပတ်သက်ပြီးမိမိလုပ်တဲ့ဝန်ဆောင်မှုဖြစ်စေမိမိရဲ့ product ဖြစ်စေအဲ့တော့ material ရဲ့ဘယ်လိုမျိုးဆက်တဲ့ရှေ့ဆက်ပြီးတော့လုပ်ငန်းတွေကိုပို့ပြီးတော့မှနော်လျင်မြန်တိုးတက်အောင်ဆောင်ရွက်သွားမလဲဆိုတဲ့တကယ် production ဘိုင်းနဲ့ပတ်သက်ပြီး material ဘိုင်းတွေကိုလည်းဒါကျွန်တော်ကစဉ်းစားမှာဖြစ်ပါအဲ့တော့နောက်ဆုံးတစ်ချက်အရေးကြီးတာတော့ယနေ့ခေတ်လူတိုင်းသိသိလာတဲ့ model လို့ခေါ်သော ID နော်နေပညာနဲ့ပတ်သက်ပြီးတော့ modern ခေတ်မီတဲ့တကယ်နေပညာတွေပေါင်းဆက်အသုံးပြုမှုအပိုင်းကလည်းအဓိကလှုပ်ရှက်ဖြစ်ခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်အားလုံးကိုတင်ဆက်ပြီးတော့ဟောပြောပေးချင်တာတော့စီးပွားရေးမှာအဓိက labor power လို့ခေါ်တဲ့ကုတ်အားကြီး၅ခုဖြစ်တဲ့ဒီကုတ်အားကြီး၅ခုကိုကျွန်တော်ပေါင်းဆက်ပြီးတော့တွန်းနိုင်နေဆိုရင်တော့ဖြင့်စီးပွားရေးလုပ်တဲ့လုပ်ငန်းကွင်တွေအားလုံးပို့ပြီးတော့တိုးတက်အောင်မြင်မှာဖြစ်ပါတယ်။ဒါကြောင့်လည်းဆိုရင်ဒါစီးပွားရေးမှာယနေ့ခေတ်ဒါစီးပွားလုပ်ငန်းရှင်တွေအားလုံးတော်တော်များများဒါတုံးနေတဲ့စကလုံးလက်ကင်စကလုံးတွေတစ်လုံးရှိပါတယ်။ကျွန်တော်ကမြင်းကိုမှီဖို့အတွက်ကျွန်တော်မြင်းဖြစ်ဖို့မလိုပါဘူး။ကျွန်တော်ကမြင်းစီးနိုင်အောင်မြင်းနဲ့အတူတူသွားနိုင်အောင်ကျွန်တော်ကလုပ်နိုင်မြင်းတစ်ခက်တူမြန်မာဖြစ်ပါထို့နည်းတူဆိုတော့ပဲစီးပွားရေးနဲ့ပတ်သက်ပြီးနှေးသည်ဖြစ်စေမြန်သည်ဖြစ်စေလုပ်ငန်းကြီးသည်ဖြစ်စေသေးသည်ဖြစ်စေကျွန်တော်အားလုံးကဒါလှည့်နေမြန်တိုးတက်တက်သွားတဲ့အခါမှာဒီအချက်ကြီး၅ချက်ကိုပေါင်းပြီးတော့သွားမယ်ဆိုရင်တော့တကယ်ကျွန်တော်ပြောနေမြင်းဖြစ်ဖို့ကျွန်တော်မလိုပဲနဲ့ဒီအချက်၅ချက်နဲ့ပေါင်းဆက်ပြီးကျွန်တော်သွားမယ်ဆိုရင်တော့ဖြစ်တကယ်လှည့်မြန်တိုးတက်သောစီးပွားအရွက်ကိုရရှိနိုင်မှာဖြစ်ပါတယ်ဆိုတော့အဲ့တော့စီးပွားရေးပို့ပြီးတော့ဖွံ့ဖြိုးတိုးတက်အောင်မြင်ဖို့ဆိုရင်ဒီမှာကျွန်တော်ကျွန်တော်တင်ပြသွားသလိုဒီအချက်ကအချက်ကြီး၅ချက်ကိုပေါင်းဆက်ပြီးတော့စီမံခန့်ခွဲသွားမှာဖြစ်ပါတယ်အဲ့တော့ဝန်ထမ်းတွေရဲ့ရှိတဲ့အားသာချက်တွေဝန်ထမ်းတွေမှာရှိတဲ့ဖန်တီးနိုင်စွမ်းတွေနဲ့တကယ်ဈေးကွက်တွေကိုဆက်သွယ်ရှေ့ဆက်ဖို့တကယ်ဈေးကွက်ကလိုအပ်ချက်ဝယ်လိုအပ် material တွေကိုဖြည့်ဆည်းဆောင်ရွက်ကြိုးစားပြီးတော့တကယ်ကျွန်တော်ရဲ့ငွေကြေးရင်းနှီးမြှုပ်နှံမှုတွေငွေကြေးကျိုးမြတ်တွေ
အာဒါတိုးတက်အောင်နဲ့ပြီးတော့မှတကယ်ဒီလိုမျိုးတော့ကျွန်တော်ရဲ့နော်တိုးတက်မှုတွေကိုလည်းနေပညာလို့ခေါ်တော့ယနေ့ခေတ် modern နေပညာ update နေပညာတွေအသုံးချပြီးတော့တကယ်ငွေကြေးပိုင်းမှာအသုံးချတာဖြစ်စေဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲမှုပိုင်းမှာနေပညာတွေအသုံးပြုတာဖြစ်စေတကယ်ဈေးကွက်ကိုဆက်သွယ်ရှေ့ဆက်တဲ့အခါမှာနေပညာနဲ့ဆက်သွယ်ရှေ့ဆက်မှုဖြစ်စေဒီလိုမျိုးတော့ကျွန်တော်တို့ကပေါင်းဆက်သုံးသွားမယ်ဆိုရင်လုပ်ငန်းတွေပို့ပြီးတော့တိုးတက်အောင်မြန်မှာဖြစ်ပါအဲ့တော့အဓိကကျတဲ့ဒါယနေ့ခေတ်ဒီ Mnet ပတ်သက်ပြီးတော့သွားတဲ့အခါမှာအဲ့တော့ CY ဆက်ဆက်သုံးသက်ဖို့ဖြစ်တဲ့အဓိကဒါနော် theory တစ်ခုဖြစ်တဲ့ S value OT ကိုဥစွာပြန်ပြီးတော့စမ်းသပ်မှာဖြစ်ပါတယ်အဲ့တော့ CY လုပ်တဲ့လုပ်ငန်းခွင်အားလုံးမှာအဲ့တော့မိမိရဲ့ CY လုပ်တဲ့လုပ်ငန်းခွင်မှာဘယ်ဟာတွေဒီ weakness အားနည်းချက်ဖြစ်နေတယ်ဘယ်လိုမျိုးအပိုင်းတွေကတော့ strength အားတိုင်ချက်ဖြစ်နေတယ် okay အဲ့တော့အပြင်မှာဘယ်လိုမျိုး conflict တွေရှိနေသလဲမိမိရဲ့ adversity တွေကဘယ်အပိုင်းတွေကဖြစ်နေသလဲစသဖြင့်ဒါဥစွာစမ်းသပ်မှာဖြစ်ပါတယ် okay အဲ့တော့ဒါဒီရခင်တော့ဒါစမ်းသပ်ရမယ် S value OT လို့ခေါ်တဲ့တကယ်insight output မိမိရဲ့အတွင်းပိုင်းအားသာချက်အားနည်းချက်ကိုကြည့်ပြီးတော့မိမိရဲ့အပြင်ဘက်ကိုကျွန်တော်ကြည့်အလုံးလုံးတဲ့ပုံစံဖြစ်ပါတယ်။ယနေ့ခေတ် CY ပုံစံဒီ totally change မိမိပုံစံဒီများစွာတိုးတက်ပြောင်းလဲနေပါပြီ။ကျွန်တော်လှုပ်ရှင်တဲ့ CY ပုံစံတွေကိုလှုပ်လို့မရနိုင်တော့အဲ့တော့အရေးကြီးတဲ့မိမိရဲ့အပြင်ဘက်မှာရှိသော TOWS tools လို့ခေါ်တဲ့တကယ်ကတော့ source ကိုပြောင်းပြန်ပြန်ပြီးတော့စဉ်းစားမှဖြစ်ပါတယ်ဆိုတော့ outside နော် outside in လို့ခေါ်တဲ့အပြင်ကလိုအပ်ချက်ကိုကျွန်တော်အတွင်းကဖန်တီးပေးရမယ် CY ပုံစံဖြစ်ပါ။ဘာကြောင့်လဲလို့ပြောရင်အပြင်ရဲ့ CY အဟန္တာအတားဆီးတွေကိုကျွန်တော်ကဖြည့်ရှင်းစူးစမ်းဆောင်ရွက်နိုင်မှာမှယနေ့ခေတ် CY ရဲ့ဒီရက်တည်နိုင်မှာဖြစ်ပါ။အဲဆိုတော့တော့ customer လိုအပ်တဲ့ market လိုအပ်တဲ့အရာကို market ရဲ့ problem တွေကိုကျွန်တော်ကဖြည့်ရှင်းပြီးတော့နော်အပါချက်ဖြစ်အောင်ဖန်တီးနိုင်ပြီဆိုရင် CY လုပ်တဲ့လုပ်ငန်းကိုလည်းအားလုံးကတခြားဘက်တိုးတက်အောင်မြင်မှာဖြစ်ပါဆိုတော့ okay အဲ့တော့ဒီနေ့အဓိကတော့ဆက်ဆက်သုံးသပ်ဖို့ကတော့ဒီ theory တစ်ခုဖြစ်ပါတယ်။အဲ့တော့အားပါချက်အားနည်းချက်လို့ခေါ်တဲ့အရင်တော့ insight out မိမိအားပါချက်အားနည်းချက်ကိုကြည့်အလုံးလုံးထားတဲ့အရေးကြီးတာတော့ဒီနေ့ကြည့်ရမှာအပြင်အတားဆီးအဟန်တားတွေဓာတ်တွေဖြစ်နေတယ်လေဓာတ်တွေကိုကျွန်တော်ဘယ်လိုမျိုးတော့ဖန်တီးပြီးတော့ဝန်ဆောင်မှုပေးမလဲဆိုတာဒီစီးပွားရေးအောင်မြင်မှုလှုပ်ရွှတ်ချက်ဖြစ်သွားနိုင်မှာအဲ့တော့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်ဒါလူတိုင်းကျွန်တော်စူးစမ်းနေတဲ့ခါမှာကျွန်တော်အနေနဲ့အားလုံးကိုအားပေးပါရစေအဲ့တော့အရင်တော့ကနဲ့ယခုနဲ့များစွာပြောင်းလဲလာပါပြီနေပညာတွေများစွာဖွံ့ဖြိုးတိုးတက်လာတာရှိပါတယ်ခုနကျွန်တော်တင်ပြသွားသူစီးပွားလုပ်တဲ့ပုံစံငွေကြေးရှာဖွေတဲ့ပုံစံတွေဒီများစွာတိုးတက်လာပါဈေးကွက်မှာလည်းဒီတိုင်းပဲယနေ့ခေတ်ဒီပူးပေါင်းဆောင်ရွက်ရနိုင်တဲ့အခွင့်အလမ်းတွေများစွာရှိနိုင်ပါဝန်ထမ်းတွေလည်းဒီတိုင်းပဲယနေ့ခေတ်တိုးတက်လာတဲ့နေပညာတွေနဲ့ပေါင်းဆက်ပြီးတော့ဒီလိုမျိုးသောဝန်ထမ်းရေးရာနဲ့ပတ်သက်ပြီးတော့တိုးတက်ဖွံ့ဖြိုးအောင်တဲ့ဒါအခုခေတ်မှာတကယ်စွမ်းရည်ဖြင့်ဝန်ထမ်းတွေလည်းဖြည့်ဆည်းနိုင်သွားဖို့အခွင့်အလမ်းတွေလည်းများစွာရှိတဲ့အခါမှာအဲ့တော့ကျွန်တော်အားလုံးကိုအားပေးချင်တာတော့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေအားလုံးအဲ့တော့စီးပွားရေးကုမ္ပဏီဖွဲ့စည်းသီးသီးမှတာဝန်ရင်းတွေသူအားလုံးနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ဒီအချက်တွေကိုမျှဝေဟောပြောပြီးတော့ဒီထက်ပိုအသေးစိတ်ကျွန်တော်အားလုံးကိုအားပေးချင်ပါတယ်ဒါကြောင့်အားလုံးနဲ့ပတ်သက်ပြီးတော့အသေးစိတ်ဆက်လက်ပြီးတော့သိရှိလိုသောကျွန်တော်ရဲ့မိတ်ဆွေစီးပွားလုပ်တဲ့လုပ်ငန်းရှင်တွေကုမ္ပဏီမှာတာဝန်ယူနေတဲ့ management level တွေအားလုံးကုမ္ပဏီဝန်ထမ်းတွေအားလုံးအထွတ်နော်လူတိုင်းလူတိုင်းနဲ့ကျွန်တော်တို့ဒါစီမံခန့်ခွဲမှုယနေ့ခေတ်ပြောင်းလဲတိုးတက်မှုပုံစံတွေများလဲတဲ့အခါမှာအဲ့တော့စီမံခန့်ခွဲမှုကိုမြှင့်တင်ပြီးတော့ဒါကျွန်တော်ကလုပ်ငန်းတွေပို့ပြီးတော့တိုးတက်အောင်မြင်ဖို့အတွက်ကျွန်တော်အခုဒါ forward business management strategy ဆိုပြီးတော့ဟောပြောမှုတွေတခုကိုကျွန်တော်တို့ဒါ UFC ဆိုင်မှာစီစဉ်ပေးထားတာရှိပါတယ်အဲ့တော့ဆိုရသဘောကအဲ့တော့အားလုံးကကျွန်တော်အားလုံးကယနေ့ခေတ်က strategy ခေတ်ဖြစ်နေပါပြီ။ဒါကြောင့်ကျွန်တော်ဒီမှာ strategy ကိုလို့ဟောပြောချက်တွေလုတ်ပေးရတယ်လဲဆိုရင်အဲ့တော့အမေရိကန်နိုင်ငံရဲ့စီးပွားရေးအကြံပေးပုဂ္ဂိုလ်ဖြစ်တဲ့နော်ကမ္ဘာဒါနော်အမေရိကန်နံပါတ်1စီးပွားရေးအကြံပေးဖြစ်တဲ့ဂျင်းရောရဲ့အကြံပေးချက်ရ 20% is key 80% is strategy ဖြစ်ပါတယ်အဲ့တော့စီးပွားရေးလုပ်တဲ့လုပ်ငန်းခွင်တွေအားလုံးအောင်မြင်မှုတွေ20ရာခိုင်နှုန်းတွေစွန့်ရည်ဖြစ်ပြီးတော့ဂျန်တဲ့80ရာခိုင်နှုန်းတွေမဟာဗျူဟာကြောင့်ဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာလည်းစီးပွားရေးကုမ္ပဏီတွေအားလုံးအတူတူလုပ်ကိုင်နေကြတယ်အားလုံးနဲ့စူးစမ်းပြီးတော့ဟိုအမှန်ကန်ကိုစူးစမ်းနေတာဖြစ်ပါတော်တော်ကုမ္ပဏီတစ်ခုအောင်မြင်ပြီးတော့တခြားကုမ္ပဏီတွေဘာကြောင့်မောင်မြင်သင့်တယ်လဲဆိုတော့အဓိကတော့ strategy မဟာဗျူဟာလှုပ်ရွှတ်ချက်ဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ပြသွားတဲ့အရာတွေအားလုံးဒီလေ management ပုံစံနဲ့မဟာဗျူဟာပုံစံတစ်ခုပင်ဖြစ်ပါတယ်ဆိုတော့အားလုံးပဲအသေးစိတ်ဆက်လက်ပြီးတော့ကျွန်တော်လင့်လာဖို့လဲကျွန်တော်အားလုံးကိုအားပေးပြီးတော့ဖိတ်ကြားချင်ပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ဒီ CY နဲ့ပတ်သက်ပြီးတော့ up to date ဖြစ်လာတော့ဝန်ထမ်းရရနဲ့ပတ်သက်ပြီးစီမံခန့်ခွဲမှုပုံစံတွေငွေကြေးရှာဖွေပုံစံတွေပြီးတဲ့အခါမှာ market မိမိရဲ့ဈေးကွက်ကိုတိုးချဲ့ပြီးတော့ငွေကြေးရင်းနှီးတိုးချဲ့တဲ့ပုံစံတွေထုံးတူစွာပဲနေပညာကိုအသုံးပြုပြီးတော့မိမိလုပ်တဲ့လုပ်ငန်းခွင်ကိုပေါက်ဆက်စီမံခန့်ခွဲတဲ့ပုံစံတွေကိုအသေးစိတ်သိကျင်နေဆိုရင်တော့ဖြစ်မှန်ဝင်ရရနဲ့ပတ်သက်ပြီးတော့ဒါကျွန်တော်အရှာနေပြည်မှာဒါနာမည်ကြီးတဲ့ဆရာဦးမင်းကောင်မတစ်ဆင့်ပါဝင်ဟောပြောပေးတော့မှာဖြစ်ပါတယ်ပြီးတဲ့အခါမှာလည်း money နဲ့ပတ်သက်ပြီးတော့ဒါငွေကြေးရနဲ့ပတ်သက်ပြီးတော့မှာတကယ်နော် banking sector မှာ financial sector တွေမှာအကြံပေးပြီးတော့တကယ် management level မှာနော်ဒါဥဆောင်ပေးနေရရှိတော့ဆရာကြီးဒါဒေါက်တာလှညွန့်ကလည်းပါဝင်ပြီးတော့ဟောပြောအကြံပေးသွားမှာဖြစ်ပါတယ်ပြီးတဲ့အခါမှာလည်းဒါကျွန်တော် market နဲ့ပတ်သက်ပြီးတော့ယနေ့ခေတ်တိုးတက်လာတဲ့ market ပုံစံတွေတော့ကျွန်တော်လည်းဒါတနင်္ဂနွေမှာဒါကျောင်းခွဲတွေ15ခုလောက်ဒါကြိုးစားပြီးတော့เนาะဖန်တီးရှိဆက်ထားတဲ့ခါမှာလည်းဒီလိုအတွေ့အကြုံနေနဲ့ပေါင်းဆက်ပြီးတော့ကျွန်တော် market တွေဘယ်လိုတိုးချဲ့လို့ရမလဲဒါကိုလည်းကျွန်တော်အားလုံးဒီနေ့ငါဟောပြောပေးချင်ပါတယ်ပြီးတဲ့ခါမှာလည်းဒါကျွန်တော်နေပညာနဲ့ပတ်သက်ပြီးယနေ့ခေတ်လူတိုင်းသိတဲ့နဲ့ခါမှာအဲ့တော့နေပညာနဲ့ပတ်သက်ပြီးတော့ဒါအားလုံးပဲသိတဲ့ imyama house.com ပေါ့မြန်မာနိုင်ငံနံပါတ်1
HME website ကိုထူထောင်ခဲ့သူဖြစ်တဲ့နော်ဆရာဦးနမင်းသူဒါကိုယ်တိုင်မှပါဝင်ပြီးတော့ဒီကျွန်တော်နော်ဆရာလေးဟုမှပေါင်းဆက်ပြီးတော့တကယ်မြန်မာနိုင်ငံမှာလက်ရှိလက်တလောလိုရတဲ့စီးပွားရေးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဖွံ့ဖြိုးတိုးတက်မှုမဟာပြည်ပါတယ်။နောက်အနာဂတ်မှာကျွန်တော်စီးပွားရေးဖွံ့ဖြိုးတိုးတက်မှုပုံစံနဲ့အားလုံးကိုပေါင်းဆက်ပြီးတော့4 and business management strategy hobbywell ကိုကျွန်တော်လာမဲ့ဂျွန်9ရက်နေ့မှာ UFC ဆိုင်မှာကျွန်တော်တနေ့လုံး training and workshop တန်တဲ့အပြင်ဒါဆွေးနွေးပွဲအပြင်ဒါအခုလိုမျိုးပေါ့နော်ဒါကျွန်တော် O ပေါ့ဆွေးနွေးဝိုင်းနေပြီးတဲ့ခါမှာတကယ်ဟိုဆရာလေးရဲ့ hobbywell ချက်တွေကိုပေါင်းဆက်ပြီးတော့အပြေရှားပြီးတော့ company တွေယခုထက်ပိုပြီးတော့ပုံမျိုးတိုးတက်အောင်အကြံပေး hobbywell မှုဟိုဆွေးနွေးပွဲကြီးကိုကျွန်တော်တို့ဒါ season ဆောင်ပေးထားတာရှိတဲ့အတွက်အားလုံးပဲစိတ်ပါဝင်စားသော company လုပ်ငန်းရှင်တွေအားလုံးနော် company မှာတာဝန်ရှင်တွေ manager တွေအားလုံး company မှာဒါဝန်ထမ်းတွေအားလုံးကယနေ့ပြောင်းလဲလာတဲ့ management ပုံစံတွေကိုလေ့လာပြီးတော့ယခုထက်ကျွန်တော်တို့နဲ့ပူးပေါင်းပြီးတော့ဒီ hobby ပွဲကြီးကိုလာရောက်ပါဝင်ပြီးတော့တက်ရောက်ပြီးတော့တကယ်မိမိ company တွေအတွက်တိုးတက်အောင်ဒါကျွန်တော်တို့ဒါအတူတူလက်တွဲကြိုးစားပြီးတော့အပြေရှားကြပါစို့ဒီနေ့အားလုံးပဲဒီကျွန်တော် hobby ချက်လေးရနေမှာတစ်ဆင့်အားလုံးကိုတိုက်တွန်းအားပေး